ကဘာမိခင်တို့တိုက်ကြွေးရေးရတရပတ်နှင့်အဟာရဖွံ့ဖြိုးရေးရတရပတ်များအခမ်းအနားဖွင့်ပွဲကိုဩဂုတ်လ10ရက်နေ့နေ့10နာရီကမန္တလေးချမ်းရည်သာဆန်မြို့နယ်ရှိတိုင်းဒေသကြီးပြည်သူ့ကျန်းမာရေးနှင့်ကုသရေးဦးစီးဌာနရုံးအစည်းအဝေးခန်းမတွင်ကျင်းပပြုလုပ်ပါတယ်ခန္ဓာတို့တိုင်းဒေသကြီးလူမှုရေးရာဝန်ကြီးဦးအောင်မင်းတိုင်းဒေသကြီးပြည်သူ့ကျန်းမာရေးနှင့်ကုသရေးဦးစီးဌာနမှဒေါက်တာဝင်းနိုင်တိုင်းဒေသကြီးပညာရေးမှဦးကျော်မိုးထွန်းတိုင်းဒေသကြီးမိခင်နှင့်ကလေးစောင်းချောင်းမှုကြီးကြပ်ရေးအဖွဲ့နှင့်အမျိုးသမီးရေးအဖွဲ့တို့မှတာဝန်ရှိသူများခရိုင်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးမှုများလူမှုရေးအသင်းအဖွဲ့များကိုဝင်ဆောင်မိခင်လောင်းများနိုတိုင်းမိခင်များနှင့်၅နှစ်အောက်ကလေးငယ်များတက်ရောက်ကြပါသည်စီစဉ်ရာတိုင်းဒေသကြီးအစိုးရအဖွဲ့ဝင်လူမှုရေးရာဝန်ကြီးဦးအောင်မင်းကအမှားစကားပြောကြားပြီးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးနှင့်ကုသရေးဦးစီးဌာနတိုင်းဦးစီးမှုဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာဝင်းနိုင်ကအာဟာရဖွံ့ဖြိုးရေးရတရပတ်များလှုပ်ရှားမှုနှင့်ပတ်သက်၍ရှင်းလင်းပြောကြားပါသည်။ထို့နောက်ဝန်ကြီးနှင့်တာဝန်ရှိသူများတက်ရောက်လာကြသူများကိုဝင်ဆောင်များနှင့်နိုတိုင်းမိခင်များစုပေါင်း၍မှတ်တမ်းတင်တပ်ပုံရိုက်ကူးကြပါသည်။အခမ်းအနားပြီးတွင်ခင်းချင်းပြသထားသောပြာကန်းငယ်များအားလှည့်လည်ကြည့်ရှုကြပါသည်ဆက်လက်၍ဝင်းကြီးနှင့်တာဝန်ရှိသူများကအသက်၅နှစ်အောက်ကလေးများအားအင်အားပြည့်ဗီတာမင် A ဆေးတိုက်ကျွေးကြပြီးကိုဝင်ဆောင်မိခင်များအားအာဟာရဆေးပြားများနှင့်အားပြည့်စာများပေးအပ်ကြပါသည်အခမ်းအနားနှင့်ပတ်သက်၍တိုင်းဦးစီးမှုကယခုလိုရှင်းလင်းပြောကြားထားပါသည်ဒီနေ့ကျွန်တော်တို့မန္တလေးတိုင်းဒေသကြီးမြို့သူကျမကြီးဦးစီးဌာနမှကျမပြုလုပ်တဲ့ခန္ဓာကတော့ကမ္ဘာမိခင်တို့တိုက်ကျရေးလက်သက်ပတ်နဲ့တော့ကျွန်တော်တို့အာဟာရဖွံ့ဖြိုးရေးလက်သက်ပတ်လှုပ်ရှားမှုအခမ်းအနားပဲဖြစ်ပါတယ်။အဲ့တော့မန္တလေးတိုင်းဒေသကြီးမှာတော့ဒါကျွန်တော်တို့အာဟာရဖွံ့ဖြိုးရေးလက်သက်ပတ်လှုပ်ရှားမှုတွေကိုနေ့စဉ်ဒီဩဂုတ်လအတွင်းမှာတော့ကျွန်တော်တို့ကျမကြီးဝန်ကြီးဌာနမြို့သူကျမကြီးဦးစီးဌာနနိုင်ငံချက်တဲ့နိုင်ငံချက်တွေနဲ့အညီနှစ်ဆင်ကျင်းပဆောင်ရွက်လည်းရှိပါတယ်အဲ့တော့မန္တလေးတိုင်းဒေသကြီးအတွင်းမှာတော့ဒါတိုင်းဆင်အသီးပေးတဲ့အခမ်းအနားလည်းဖြစ်ပါတယ်ဒါပုံမှန်တော့မြို့နယ်တွေမှာရှိတဲ့မိဘပြည်သူတွေဒါမိခင်နေပေါ့နော်အဲသူတို့ရဲ့အာဟာရပြည့်ဝဖို့အတွက်ကျွန်တော်တို့ကဒါစီစဉ်ဆောင်ရွက်လည်းရှိပါတယ်အဲ့တော့အာဟာရရတဲ့သဘက်လှူရှားမှုအခမ်းအနားတွေမျိုးဆောင်ရွက်လာတာလည်းအကျယ်ကြီး20ရှိပြီဖြစ်ပါတယ်ခင်ဗျာဒီနေ့ဆောင်ဖို့ကတော့ကျွန်တော်တို့ Enabling Breastfeeding Making a Difference for Working Parents ပေါ့လုပ်ငန်းခွင်ဝင်မိခင်တို့နှိုးချွတိုက်ပြေးနိုင်စေဖို့ဝိုင်းဝန်းပံ့ပိုးဆောင်ရွက်ဆို့ဆိုပြီးတော့ကျွန်တော်တို့ဒါအိဗယ်ပြန်ဆိုထားပါတယ်အဲ့တော့ဒါမိခင်တွေနှိုးချွတိုက်ပြေးရမှာဒါလုပ်ငန်းခွင်ဝင်တဲ့မိခင်တွေနှိုးချွတိုက်ပြေးအကိစ္စတွေမှာဝိုင်းဝန်းပံ့ပိုးဆောင်ရွက်ဖို့လိုပါတယ်အဲ့ဒီတော့တချို့မိခင်တွေကလုပ်ငန်းခွင်ဝင်တဲ့တို့တိုင်းမိခင်တွေဖြစ်တဲ့အခါကျတော့သူတို့အတွက်ဒီတင်းတော်တဲ့ဒါအခန်းလေးနေရာတွေထိုင်ခင်းတွေကိုဝိုင်းဝန်းပြီးတော့စီမံဆောင်ရွက်ပေးဖို့အတွက်ကျွန်တော်တို့ဒီဆောင်ဖို့လေးနဲ့ဆောင်ရွက်ခြင်းဖြစ်ပါတယ်ခင်ဗျ။အဲ့တော့ကျွန်တော်ကတော့ကိုဝင်ဆောင်မိခင်တို့ရတိုက်ကြွေးရတာအသက်6လအထိမိခင်တို့သာဒီအာဟာရဓာတ်အပြည့်အဝဆုံးအကောင်းဆုံးဖြစ်တယ်။ဒီ6လကလေးအသက်6လအထိကတော့မိခင်တို့ကျွန်တော်တို့ကပကူရဲနဲ့တိုက်ကြွအောင်နဲ့လုံလောက်ပါတယ်ရေးလေးပါတိုက်စရာမလိုဘူးအဲ6လကျော်မှပဲဖြစ်ဆက်စာတွေစပြီးကြွရမယ်ပေါ့အဲ့တော့မိခင်တို့အသက်6လအထိတိုက်ကြွလို့ရှိရင်ကလေးလေးမှာဒါကိုယ်ခံအားလည်းကောင်းမယ်နောက်ကကြတော့ဝင်ပြဝင်ချော်ယောဂတွေလည်းမဖြစ်နိုင်ဘူးဒီလိုမျိုးအခြေကျစည်းတွေရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကလေးတွေဟိုတော့ကျွန်တော်တို့ကဒီရက်တထောင်ဆိုတော့ဒီကျွန်တော်တို့ဆောင်ဖို့ရှိပါတယ်အဲ့တော့ကိုဝင်ဆောင်စပြီးတော့ဆောင်ပြီးဆိုကလေးကကျွန်တော်ကလေးမွေးပြီးတော့ကျွန်တော်တို့ဒီရက်တထောင်ပေါ့နော်အဲ့ဒီတည်းမှာ B1 တို့ဗီတာမင် A တို့ဒီလိုမျိုးတွေကပြက်လက်လို့မရပါဘူးအဲ့လိုမျိုးမှာပါခန္ဓာကိုယ်တန်ဆန်းလာပြီးအုံနောက်ညာရင်ဖွံ့ဖြိုးမှုကျွန်တော်တန်ဆန်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအာဟာရရက်သပတ်လှုပ်ရှားမှုတွေမှာတော့ကျွန်တော်တို့ဗားရီတိုက်ကြွရတယ်ဆိုတော့ဗီတာမင် A တိုက်တာရှိတယ်ဗီတာမင် B1 တိုက်တာရှိတယ်နောက်ကျတန်ချားစေးတိုက်တာရှိတယ်ရက်သပတ်နောက်ဆုံးဘက်မှာတော့အိုင်ယွန်ဒီစာတိုက်ကြွေးခြင်းအိုင်ယွန်ဒီစာစားသုံးခြင်းမြင့်တင်တာပေါ့။အဲအိုင်ယွန်ဒီစာမှပဲအိုင်ယွန်ဒီချုပ်တဲ့ယောဂါတွေအနေပြီးတော့ကျင်းစင်ပြီးတော့မညံကောင်းမွန်တဲ့ညာရီထက်မြက်တဲ့ကလေးများကိုကျွန်တော်မွေးဖွားလာမှာဖြစ်ပါတယ်။ယခုသတင်းကိုမန္တလေးအောင်မြေသာဆန်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးထားခြင်းဖြစ်ပါတယ်ရှင်။